ို copy writing တစ်ခုတီးတဲ့နေနေရတော့လေအဲလိုရတာခက်လိမ့်မယ် in the future မှာဟာနာမိထားတာက agency မှာ ਨੇ content writer လုပ်နေပါတယ်ကိုယ်တည်း freelance ဖြစ်ပါတယ်ဒါပေမဲ့ agency မှာကြာအတွေ့အကြုံကြောင်းတာရလုံလာနေရဲ့သဘောဖြစ်ပြီးတော့ကိုယ်ပိုင်စိတ်ကြိုက်ဖန်တီးလို့မရတာတွေရှိနေလို့ freelance အဖြစ်ရည်တည်တဲ့မှာသလားတဲ့အဲ agency မှာလောက်တာတော့6လလောက်ရှိပါပြီအဲ freelance ကတော့တစ်နှစ်ကျော်ပါပြီလာစင်လဲ client လာစင် client လဲ sales လောက်ရှိပါတယ်ဆိုတော့အဲ agency မှာလောက်တာနဲ့ freelance လောက်တာနဲ့ကဘယ်ဟာပိုပြီးတော့အဆင်ပြေလဲဆိုတဲ့မေးခွန်းပေါ့နော်အဲ့တော့ဟိုကိုယ်ပိုင်စိတ်ကြိုက်ဖန်တီးလို့ရတာမရတာအတော့ဒါ agency တော့၎င်း freelance တော့၎င်းနေတော့မဆိုင်ဘူးတော့ကျွန်တော်ညီနေမြင်တာပဲဟိုဘာလို့လဲဆိုတော့ဟိုဟာနာရဲ့ဘယ်လိုခေါ်မလဲဟာနာရဲ့ dream ပေါ့လေနော် live dream ကဘာလဲဆိုတဲ့ဟာပေါ်မှာကျွန်တော်မူတည်မယ်လို့တော့ကျွန်တော်ညီနေယူဆတယ်ဟိုဘာလို့ကျွန်တော်တို့ကဟို agency မှာ run တဲ့ client က of course ဟို freelance run တဲ့ client ချက်တော့များသောအားဖြင့်ပို့ပြီးတော့ client size ကြီးကြီးကြတာများတယ်ဟို project size ကြီးကြီးကြတာများတယ်အဲ့တော့အဲ့ဒီအချိန်မှာ client တွေကပြောမယ်ဆိုလို့ချင်းကြီးကြတယ်ကျွန်တော်ကိုယ်တိုင်လည်း client side မှာ run လာတာပါဟိုလေclient ကြီးကြတာများရယ်ဆိုတော့ client တွေစိတ်ဆိုးနေမှာဆိုလို့ကျွန်တော်လောက်ပဲ client မှာကြီးမကြောက်ပြောမယ်ဆိုလို့ချင်းရေးလဲလဲကြီးကြတယ်ကောင်ဆိုတော့ဟိုကျွန်တော်အရင်တော့ဗလဲဟို playing no next lap so ကျွန်တော် Ogilvy တို့ Mango တို့နဲ့ကျွန်တော် sign up ဆိုတော့ကျွန်တော်အလုပ်တွက်ပြီးလုပ်ခုပါတယ်ဆိုတော့ Samsung မှာတော့ကရေးလဲလဲကြီးကြတာ right ဟိုကျွန်တော်ရဲ့ခေါင်းထဲမှာရှိနေတဲ့ content ကိုမရရအောင်ဟို brand guideline ကို brand consistency ကိုမရရအောင်ကျွန်တော်ဆွဲပြီးတော့ agency ကိုကျွန်တော်ပေးလေရှိတယ်ဆိုတော့ဒါဒီဟိုကျွန်တော်အနေနဲ့က brand အတွက်ကိုဟို guardian တယောက်အနေနဲ့ brand ကိုကာကွယ်ပေးနေတဲ့သူတယောက်ဖြစ်နေတဲ့အချိန်မှာကျွန်တော်အနေနဲ့က brand သမားအနေနဲ့လုပ်ပေးရတာမျိုးပေါ့လေအဲ့ဒါကြတော့ဟိုကိုယ်ပိုင်စိတ်ကြိုက်ဖန်တီးလို့ကတော့ဘယ်လိုမှမရအောင် brand ကြီးလာလေလေအဲ့ဒီ brand guideline တွေကိုယ့်ရဲ့ဒီ art director ဆိုဒီ creative director ဆိုရဲ့အဲ guideline တွေဟို road map တွေအောက်မှာအဲ့ဒီ copywriter တွေကအလုပ်လုပ်ရတာပါဆိုတော့ agency မှာတဖြည်းဖြည်း project size ကြီးလာရဆိုလို့ရှင်ကဒီမှာတော့အလုပ်လုပ်လို့မရဘူး freelance မှာတော့ maybe ကိုယ်အနေနဲ့ကိုယ့်ရဲ့ client ကိုနိုင်သလောက်ကတော့တည်မလားနိုင်လောက်ဆိုတာလေဟိုဘာလို့ဆို client နဲ့ကိုယ်နဲ့ကတရက်ကြီးအလုပ်လုပ်ရတာကိုဆိုတော့ကိုယ်အနေနဲ့ suggestion ပေးနိုင်ရပေးနိုင်သလောက်ကိုအာကျွန်တော်တို့ကိုယ်မိုင်စိတ်ကြိုက်ဖန်တီးလို့ဖန်တီးခွင့်ရနိုင်တယ်ပေါ့နော်ဒါပေမဲ့ဒီနေရာမှာဆက်စပ်ကျွန်တော်ပြောတဲ့စကားဟို dream ကဘာလဲပေါ့နော်ကျွန်တော်သိချင်တာဘာကြောင့်လဲဆိုတော့ဟို dream လို့ပြောရဆိုလို့ရှင်ကတချို့တော်သူတွေဒီ copywriter နဲ့ပဲတသက်လုံးအသက်ဝေးဘောကြောင့်ပြည့်ကျင်တာမဟုတ်ဘူးမချို့ကြောင်လည်းအဲ့လိုမျိုးပြည့်ကျင်တာဆိုတော့ဟို freelance လုပ်တယ်ဆိုလို့ရှင်ကဟိုကိုယ့်ရဲ့ dream က marketing သမားတယောက်ဖြစ်ချင်တာလားဒါမဟုတ်ဟို agency တစ်ခုအနေနဲ့လုပ်ချင်တာလားဒါမဟုတ် I don't know ဟို freelance ကိုပဲအာကျွန်တော်တို့ copywriters ကို copywriting တစ်ခုတည်တဲ့အနေနဲ့ရတော့လေလိုရတာခက်လိမ့်မယ် in the future မှာဆိုတော့ဟိုရေတို့နဲ့ရေရှည်ကိုကျွန်တော်တို့ကပြန်ကြည့်ရတာပေါ့เนาะသူကဒါကျွန်တော်အမြင်ပါဟိုကျွန်တော်အဲ့ဒီဟာကိုလည်းဟို freelance တွေနဲ့ကျွန်တော်တော်တော်များများစကားပြောရဆိုလို့ရှိရင်ကျွန်တော်ပြောလို့ရှိတယ်အဲ့တော့ freelance ကဟိုရေတို့အခြေအနေမှာစင်ပြေတယ် right ကျွန်တော်ပတ်စံများများဝင်တယ်ဗျာပြောမှဆိုလို့ရှိရင်အာပြီးတော့ကျတော့ဟိုအာယုံနောက်တက်တာလေဒါပေမဲ့ရေရှည်မှာဟောပေါ့လေကျော်ရေရှည်မာကဟို freelancing လောက်တာကမြန်မာပြည်မှာကိုယ်ပိုင် business လုပ်ဖို့ရည်ရွယ်ထားတဲ့လူကလွဲရင် freelancing ကနည်းနည်းလေးခက်ခဲနိုင်မယ်လို့တော့ကျွန်တော်နေနေယူဆတယ်။ဘာကြောင့်လဲဆိုတော့ဟို agency မှာ run နေဆိုလို့ရှိရင်ကကျွန်တော်ကပြောမှဆိုလို့ရှိရင်ခုနဟိုညီကိုထပ်အောင်သွေးမိသားဆိုလို့ပြောပြောပေါ့နော်။ junior level senior level ပြီးလို့ရှိရင်ကျွန်တော်တို့ဒီ content manager level ပြီးလို့ရှိရင် creative writer level ဆိုပြီးကျွန်တော်က level တွေရှိတယ်ဆိုတော့တစ်ဆင့်ချင်းကသူတို့ရဲ့ experience တွေလိုအပ်တယ် experience ဆိုတဲ့ဟာကလည်းရေးတဲ့ experience မဟုတ်ဘူးကျွန်တော်တို့ marketing project experience တွေလိုအပ်တယ်ဥပမာဟို small business တွေကိုပဲတတလုံးလုပ်နေမယ်ဆိုလို့ရှိရင်ကကျွန်တော်ကဟိုဖြန့်ပြီးတော့တွေးရတဲ့အတွေ့အကြုံနည်းနည်းလေးအားနဲ့ပေါင်းနိုင်တယ်ပေါ့နော်ဆိုတော့ဥပမာကျွန်တော်တို့ထားပါတော့ example ဒီ online shop တွေအတွက်ကိုပဲကျွန်တော် content writer တွေလုပ်နေတဲ့အချိန်မှာကျွန်တော်တို့ကိုကတေးကြတယ်ကို Coke လိုမျိုးကိုကလိုမျိုး Samsung လိုမျိုး Huawei လိုမျိုး Oreo လိုမျိုး
ဟိုမလားဟို 100 plus ဆိုမျိုး agent big companies တွေ big corporate တွေကဘယ်တော့မှ freelancer မှာဟိုငှားပြီးတော့လုပ်မှာမဟုတ်ဘူးလုပ်လို့လည်းမရအောင်သူတို့စီမှာသူတို့ရဲ့ဟို red tape တွေရှိရတာကျွန်တော် corporate မှာ run လာရဲ့အတွေ့အကြုံရပါလိမ့်ဆိုတော့ကျတော့အဲ့ချိန်မှာကျွန်တော် agency ကိုငှားရတယ်အဲ့တော့ agency တွေကနေပြီးတော့မှသူတို့ရဲ့ creative freshers တွေထုတ်ပေးတယ် addresses တွေထုတ်ပေးတယ် creative campaign တွေထုတ်ပေးတယ်ဆိုတဲ့အချိန်မှာကိုကအဲ့ဒီဟာကိုပို့ပြီးတော့လမ်းလို့လို့ရခြင်းအဖြစ်တစင်မီတစင်စင်မီတစင်တင်မီတစင်အရှိကိုကျွန်တော်ဆက်ပြီးတော့တက်သွားနှိုင်းနှိုင်းတာပေါ့နော်အဲ့တော့ဟိုကိုယ့်ရဲ့ dream ကဘာလဲဆိုတဲ့ဟာပေါ်မှာတော့ဟိုပြန်ပြီးတော့သုံးသပ်ပါပြန်ပြီးတော့စဉ်းစားပါအဲ့ရနေပြီးတော့မှဘာဆက်လုပ်ချင်လဲပေါ့လေနော်အဲ့တော့ပို့ပြီးတော့တင့်တော်မယ်လို့ထင်တယ်